칸디소라고 보이르르 어 달래 나래 내자라 시대래 너 잠을 여우 공칸이 되고 칸디로 디로 텐 뭐하고 칸디에 더보가 빙고세 아치니 맵제어 탱타 나이나고 칸디로 코래 빙고세 아치니 소라 루디아가 고우 마소가 개농가 chilen biro nyenjan ni de sait kle la so ga de a chei ma a ri sait kle ma pyao on thain na o khandi lo pyo da aku khandi so da ga pyan ma pyo da da shi de yin ne ma blaung su ni de a ri yin ne ga blaung su ni de ma che ma nat ho la pyan ma pyo ye lo thong mo pyan ma pyo chin lo chait mait biro yin ne ga lou sha ni da ja khandi ma hoh phu de khandi a se ma hoh phu a da no a da go လူပြောင်းတွေကအနေပြီးတော့ခန္တီစမနိုင်လို့သီးခံရခြင်း၎င်းဆိုတာအဲ့ဒီသီးခံမှုမျိုးမဆုံးလို့ဘူးเนาะခန္တီဆိုတာကိုတရားရှုဆောင်ကဒီစကလုံးအတိတ်ပဲကိုဖွင့်ဆိုတဲ့ရှုတော်ကကြည့်မယ်ဆိုရင်ခန္တီဆိုတာစွိုင်းတတ္တိတမျိုးကိုခေါ်တာဘယ်လိုစွိုင်းတတ္တိတုံးဆိုလို့ရှိရင်ပင်ကိုစိတ်အခြေအနေတစ်ခုထိန်းထားနိုင်တဲ့စွိုင်းတတ္တိရှိတယ်ဒီလိုပြောတယ် ဥပမာမယ်ဆိုတော့ရေထဲမှာခဲချလိုက်လို့ရှင်ရေလေးကလှုပ်ရှားသွားတယ်အဲ့ဒါခန္ဓာကြီးမရှိလို့ပဲမြေကြီးပေါ်ခဲချလိုက်ရင်မြေကြီးကလှုပ်သွားရလားမလှုပ်ဘူးခန္ဓာကြီးရှိလို့ပဲအဲ့ဒါလိုပဲလှုပ်ရှားမှုမရှိတဲ့အနေအထားတစ်ခုမျိုးရောက်ကြည့်ရမယ်တဲ့ဒါခန္ဓာရသော်ဘုရားရဲ့သီးခံမှုသီးခံနည်းလေးတစ်ခုကဒါနမူနာယူစရာလေးတစ်ခုပဲ ပုံနာကြီးတယောက်ကမြတ်စွာဘုရားကိုလာပြီးတော့ဆဲတယ်ဆဲတဲ့အခါမှာမြတ်စွာဘုရားကအသာလေးပဲနားထောင်တယ်ပုံနာကြီးဆဲလို့ပြီးပြီဆိုတဲ့အခါကျတော့မြတ်စွာဘုရားကဥပမာလေးတစ်ခုပြောတယ်အေးငါတို့ခုပြောမယ်တဲ့မင်းအိမ်လာတဲ့အခါကျတော့ဧည့်သည်တွေကိုမုံပဲသေးရေးစားတွေနဲ့အဲ့မခံဘူးလားတဲ့အဲ့ခံတယ် အဲ့လိုအခန့်နဲ့ဘုံပဲသေးရေးစားတွေကိုဧည့်သည်ကမစားဘူးလက်မခံယူမသွားဘူးဆိုလို့ရှင်ဒီပစ္စည်းကဘသူဟာလဲဆာဟာကျုပ်ဟာပဲပေါ့အေးအဲ့တိုင်းပဲမင်းဆဲတာတွေငါတခုမှလက်မခံဘူးဆဲတာတွေကမင်းဟာတွေပဲလို့ပြောလိုက်တယ်လက်မခံတဲ့လက်ဆောင်တဲ့လူတယောက်ဟာလူတယောက်ကကိုယ်ကိုလာစော်ကားလို့ဆဲလိုက်ပြီးကိုကဒေါသထွက်လိုက်ပြီးဆိုရင်ဒါလက်ခံလိုက်တာပဲအတိမပြုတ်လိုက်တာလေသူက အဲ့ဒါလို့ကိုအတိမတ်မပြုတ်ဝဲနေတာဟာလက်မခံတဲ့လက်ဆောင်ပဲဘယ်လိုပဲကိုဆေးရင်ဆိုရင်လက်ဆောင်နေလာပေးပေးကိုကလက်မခံမဲ့နေနေရတယ်သို့တော်လောကလူသားတွေကအဲ့ဒါကိုအရှုံးပေးတယ်လို့ထင်တယ်ဖခင်အမှုရှိတဲ့အရိယသူတော်ကောင်းတွေကြတော့အဲ့ဒါကအနိုင်ယူတယ်လို့ပြောတာเนาะကိုယ်တန်တမှာဒေါသမဖြစ်အောင်မထိန်းနိုင်တဲ့အခါအဲ့ဒီပုဂ္ဂိုလ်ဟာအနိုင်ရတယ်လို့ပြောတယ် အမြင်ချင်းကမတူဘူးတာမန်လူတွေကတော့ဟဲ့မခံနဲ့နင်ကြောက်လို့လားငါဝိုင်းလုံးမယ်ဆိုရင်လူကအားပေးတဲ့လူကအရှိသေးအရာထဲမှာဆိုရင်နော်အဲ့လိုမဟုတ်ဘူးဒီလိုကိုယ်ကိုယ်လာဆေးရေးတဲ့ပုဂ္ဂိုလ်ကိုမတုံ့ပြန်မဲနေတာဟာဒါအနိုင်ယူခြင်းပဲလို့ဒီလိုပြောတာဒါဖရာရသော်ဖရာရဲ့အမြင်ကဒါအနိုင်ယူခြင်းဘယ်သူကိုအနိုင်ယူလိုက်တာတော့ဆိုရင် ကိုယ်ရင်ထဲမှာဖြစ်လာတဲ့ဒေါသကိုအနိုင်ယူတာကိုယ်ကရှုံးတာကကိုယ်ရှုံးမှလည်းမသိလိုက်ဘူးနိုင်မှလည်းမသိဘူးလူကဟိုတစ်ဖက်သားကိုသာကိုယ်ကကြည့်တာဟိုတစ်ဖက်သားကိုပြန်ပြောလိုက်လို့ရှင်ဟိုလူငြိမ်သွားလို့ရှင်ကိုယ်ကနိုင်တယ်လို့ထင်တာမဟုတ်ဘူးကိုယ်ဒေါသကိုရှုံးပေးလိုက်ရဒေါသကိုရှုံးပေးလိုက်ရလို့ရှင်ဖြစ်လျက်ဘဝမှာအယုတ်ဆိုးကြီးတန်မှုဆိုတဲ့ဘဝရုပ်ပုံလွှ
But train and then, yeah, my also go so, yeah, I love my way, no?